လာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမြောက်ပိုင်းကိုထိန်းချုပ်ဖို့နဲ့စကိုင်းတိုင်းမှာ KNO ရဲ့တကားပေါလို့ဆိုတဲ့ဒုဗိုလ်ချုပ်ကြီးကိုမော်ရဲ့မိန့်ခွန်းကြောင့်မင်းအောင်လှိုင်ကစကိုင်းတိုင်းနဲ့နာဂဒေသခီးစဉ်ကိုချက်ချင်းစီစဉ်လိုက်ပါတယ်အရှိတောင်အာရှမှာမြန်မာကအဂတိလိုက်စားမှုအဆိုးဆုံးနိုင်ငံအဖြစ်ဆက်လက်ရပ်တည်နေပါတယ်နိုင်ဂျီးရီးယားမှာလက်နက်ကင်ဖွဲ့တွေတောင်းကျမ်းနေမှုကြောင့်အမေရိကန်စစ်သည်100စီလိုပြီးတိုက်ပွဲမှာဓာတ်ရိုက်ပါဝင်မှာမဟုတ်ဘဲအကြံပေးဖြစ်တာဆောင်ရွက်မယ်ဆိုတဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ KIO အနေနဲ့စကိုင်းတိုင်းကိုအိမ်ချမ်းဝင်းတကားပေါက်ဖြစ်ရန်သူကိုစောက်မှာဖြစ်ပြီးမြောက်ပိုင်းတစ်ခုလုံးကိုထိန်းချုပ်ရေးရည်မှန်းထားတယ်လို့ဒုတိယဗိုလ်ချုပ်ကြီးကိုမော်ရဲ့မိန့်ခွန်းထွက်ပေါ်လာပြီးတဲ့နောက်ရပ်ပိုင်းအတွင်းမင်းအောင်လှိုင်ကစကိုင်းတိုင်းနဲ့နာဂခီးစဉ်ကိုချက်ချင်းစီစဉ်ထွက်ခွာသွားတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်ကပြောပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့65နှစ်မြောက်ကချင်တော်လှန်ရေးထိမ်းမှန်ပြောဆိုခဲ့တဲ့ KIO ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးကိုမော်ရဲ့မိန့်ခွန်းမှာစကိုင်းတိုင်းမှာ KIO ရဲ့အိမ်ချမ်းဝင်းတကားပေါက်ဖြစ်ပြီးရန်သူကိုစောက်မယ်ဆိုပြီးဖြစ်ပါတယ်။ကချင်ယူနစ်၊နာဂယူနစ်၊ချင်းယူနစ်နဲ့ကာသုံးလုံးဒေသဖြစ်တဲ့ကတာကမ်မလူကောလင်းထိန်းချုပ်ကမြောက်ပိုင်းတစ်ခုလုံးထိန်းချုပ်ရေးစစ်ရေးရည်မှန်းချက်ထားတယ်လို့ထုတ်ဖော်ပြောဆိုခဲ့တာပါ။ KIO ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးကိုမော်ရဲ့မိန့်ခွန်းထွက်ပေါ်လာပြီးရပ်ပိုင်းကြာမှာဖေဖော်ဝါရီလ15ရက်နေ့ကနေစတင်ပြီးအကြမ်းဖက်မင်းအောင်လှိုင်ကစကိုင်းတိုင်းဟုံးမလင်းဒေသနဲ့ဖေဖော်ဝါရီလ16ရက်နေ့ကနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်တဲ့လက်ဟဲနဲ့လေရှိမြို့တွေကိုတွားရောက်ကတွဲဆုံပွဲတွေတက်နယ်စစ်ဆေးမှုတွေကိုလှုပ်ဆောင်နေတယ်လို့နေပြည်တော်စစ်ဘက်သတင်းမြစ်ကပြောပါရယ်အကြမ်းဖက်မင်းအောင်လှိုင်ကလက်ရှိစကိုင်းခီးစဉ်တွင်စူပူတောင်းကျမ်းမှုတွေပေါ်များနေတာကစကိုင်းဒေသကပြည်သူတွေကအသိပညာအသက်ပညာအားနည်းတာကြောင့်ဖြစ်တယ်လို့ပြောဆိုလိုက်ပါတယ်စစ်တပ်နဲ့ရဲတွေကိုစွမ်းအားမြင့်တင်မှာဖြစ်ပြီးစစ်ရင်စစ်လေရင်တွေကိုအစစ်မြင့်တင်တာထပ်မံဖြည့်တင်းဆောင်ရွက်တာနဲ့ရင်ရန်တရားတွေလက်နက်အသုံးဆောင်ပစ္စည်းတွေခင်းတဲ့ညောညီတဲ့စစ်ဘက်နီးပညာတွေကိုအစစ်မြင့်တင်ဖြည့်ဆည်းတာတွေကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးနေတယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်။ KIO ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးကိုမော်ကစကိုင်းတိုင်းနဲ့ပတ်သက်ပြီးအထူးသဖြင့်အိမ်ချမ်းဝင်းတကားပေါက်ဖြစ်တဲ့စကိုင်းတိုင်းမှာရန်သူကိုစောင့်ရမှာဖြစ်ပြီးစကိုင်းတိုင်းမှာရှိတဲ့အင်အားစုနဲ့ကချင်အင်အားစုတွေကတကားပေါက်လုံခြုံရေးအတွက်တေချာပေါက်လုပ်ရမယ်လို့ဆိုပါတယ်။ဒါအပြင်ကချင်ယူနစ်နာဂယူနစ်ချင်းယူနစ်နဲ့အန်ယူဂျီစကိုင်းတိုင်းအထက်ပိုင်းနဲ့ကာသုံးလုံးက stable ဖြစ်ဖို့ကြိုးစားနေရဖြစ်ပြီးဒီအထက်ပိုင်းမြောက်ပိုင်းတစ်ခုလုံး stable ဖြစ်သွားလို့ရှိရင်အောက်ပိုင်းကိုအလွယ်တကူထိန်းသိမ်းနိုင်မှာဖြစ်တာကြောင့်ဒါကစစ်ရေးရည်မှန်းချက်ဖြစ်ပါတယ်လို့ထုတ်ဖော်ပြောဆိုခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အရှိတောင်အာရှနိုင်ငံတွေထဲမှာအဂတိလိုက်စားမှုအမြင့်ဆုံးနိုင်ငံဖြစ်မြန်မာနိုင်ငံကရပ်တည်နေတယ်လို့ကမ္ဘာလုံးဆိုင်ရာအဂတိလိုက်စားမှုစောင့်ကြည့်ရေးအဖွဲ့ဖြစ်တဲ့ Transparency International TI ကထုတ်ပြန်တဲ့2025ခုနှစ်အတွက် CPI အညွှန်းကိန်းအစီရင်ခံစာရသိရပါတယ်။အဲ့ဒီအစီရင်ခံစာအရမြန်မာနိုင်ငံဟာပြီးခဲ့တဲ့2024ခုနှစ်ကလိုပဲရမှတ်16မှတ်သာရရှိပြီးကမ္ဘာပေါ်ကနိုင်ငံပေါင်း182နိုင်ငံရှိတဲ့တဲကအဆင့်169မှာရောက်ရှိနေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာ2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းတရားဥပဒေစိုးမိုးမှုကင်းမဲ့လာတာနဲ့အတူအဂတိလိုက်စားမှုနဲ့အကျင့်ပြတ်ခြစားမှုတွေလည်းပုံမိုဆိုးရွားလာခဲ့တာပါ။နိုင်ငံပေါင်း182နိုင်ငံစည်ရင်းပြုစုထားတဲ့တဲကမြန်မာနိုင်ငံရဲ့အောက်မှာတော့17နိုင်ငံသာကျရှိတော့ပြီးကမ္ဘာအဂတိလိုက်စားမှုအဆိုးရွားဆုံးကတော့9မှတ်သာရရှိထားတဲ့တောင်ဆူဒန်နိုင်ငံဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အိန္ဒိချင်းထိုင်းနိုင်ငံကတော့ရမှတ်33မှတ်နဲ့19နှစ်အတွင်းအနေဆုံးစံချိန်ကိုရောက်ရှိသွားပေမဲ့မြန်မာနိုင်ငံရဲ့အခြေအနေကတော့ထိုင်းနိုင်ငံထက်နှစ်ဆခန့်ပိုမိုဆိုးရွားနေစေဖြစ်ပါတယ်။တစ်ဖက်မှာတော့စင်ကာပူနိုင်ငံဟာရမှတ်84မှတ်နဲ့အဂတိလိုက်စားမှုအနည်းဆုံးကမ္ဘာအဆင့်3နေရာမှာရပ်တည်ကအာဆီယံရဲ့စံပြနိုင်ငံဖြစ်နေစေဖြစ်ပါတယ်။ Corruption Perception Index CPI အဂတိလိုက်စားမှုအညွှန်းကိန်းဆိုတာကပုဂ္ဂလိကကဏ္ဍနဲ့ပညာရှင်တွေကနေအဂတိလိုက်စားမှုနဲ့ပတ်သက်ပြီးပြောဆိုကြတဲ့အမြင်သဘောထားတွေရဲ့အချက်အလက်ကိန်းဂဏန်းအရင်းမြစ်တွေကိုစူးစီးအခြေခံကနိုင်ငံပေါင်း180ကျော်ကိုရမှတ်အဆင့်တက်မှတ်ပြီးနှစ်စဉ်ထုတ်ပြန်တာဖြစ်ပါတယ်ရှင်။
တနင်္သာရီတိုင်းဘက်မှာတော့တနင်္သာရီတိုင်းတနင်္သာရီမြို့နယ်နဲ့တဝယ်မြို့နယ်တို့မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးစစ်တပ်ကမနေ့ကညနေပိုင်းအထိလေရင်နဲ့ဇက်တိုက်ဘုံကျဲနေတယ်လို့ဒေသစီရေးသတင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောပါတယ်။မနေ့ကဖေဖော်ဝါရီလ16ရက်နေ့မှာအကြမ်းဖက်စစ်တပ်ကအင်အား100ခန့်နဲ့တပ်ဆွဲထားတဲ့တဝယ်နီးပညာတက္ကသိုလ်နဲ့မောင်မဲရှောင်ကျေးရွာနီးမှာရှိတဲ့အကြမ်းဖက်စစ်တပ်ကိုတော်လှန်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးအကြမ်းဖက်စစ်တပ်ဘက်ကထိခိုက်ဒေဆုံးသူများပြားတဲ့အတွက်တိုက်ပွဲဖြစ်ပွားရာနေရာတွေကိုမနေ့ကညနေပိုင်းထိတိုက်လေယာဉ်တွေနဲ့ဇက်တိုက်ဘုံကျဲနေပါတယ်။ဒါအပြင်ဇဟာရွာမှာရှိတဲ့အမြောက်တရင်ကလည်းတိုက်ပွဲဖြစ်ပွားရာနေရာတွေကိုလက်နက်ကြီးတွေနဲ့အလုံးရေ100ခန့်ပစ်ကူပေးခဲ့တယ်လို့ဒေသခံပြည်သူတအုပ်ကပြောပါတယ်။လက်ရှိချိန်မှာတဝယ်မြို့နယ်8မိုင်ခန့်အကွာကအကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့နေရာတွေမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးနေမြေအတွင်းမှာလည်းဖုန်းလိုင်းတွေလည်းပြတ်တောက်နေပါတယ်။ဒါအပြင်မောင်မဲရှောင်ကျေးရွာနီးမှာရှိတဲ့ကျေးရွာတွေမှာပြည်သူ1000ခန့်ကလည်းစစ်ဘေးတိမ်းရှောင်နေရဆဲဖြစ်ပြီးရန်ကုန်တဝယ်အမှတ်8လမ်းပိုင်းမှာလည်းတိုက်ပွဲကြောင့်သွာလာသူတွေမရှိဘူးလို့ဒေသခံပြည်သူတအုပ်ကပြောပါတယ်။တနင်္သာရီမြို့နယ်မှာလည်းဗိတ်ဖက်ကနေလာတဲ့အင်အား600ခန့်ပါစစ်ကြောင်းကကျေးရွာတွေအတွင်းကိုဖျက်ကျက်ထားတာကြောင့်တိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပြီးမနေ့ကညနေပိုင်းမှာလည်းစစ်တပ်ကကြီးရွာတွေကိုလေရင်နဲ့ဘုံကျဲတိုက်ခိုက်သွားပြီးပြည်သူတွေထိခိုက်မှုရှိမရှိကိုအတည်ပြုနိုင်တာမရှိသေးပဲဖုန်းလိုင်းတွေလည်းပြတ်တောက်နေတယ်လို့ဒေသစီရေးသတင်းမြစ်ကဆက်လက်ပြောပါတယ်။ဒါအပြင်ဖေဖော်ဝါရီလ17ရက်နေ့နဲ့12ရက်နေ့တို့ကပဲခူးတိုင်းနတလင်းမြို့နယ်တောင်ညိုမြို့သစ်အနီးမှာရှိတဲ့မြို့တော်တောင်ရွာသားရွာနဲ့ကွင်းစန်းရွာတို့မှာ2ရက်ဆက်တိုက်ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်ဘက်ကအယောက်20သေဆုံးပြီး PDF ရဲဘော်တအူးကြာဆုံးခဲ့ရတယ်လို့နယ်စစ်တီအဖွဲ့ရဲ့တာဝန်ရှိသူတအူးကပြောပါတယ်။အဲဒီတိုက်ပွဲအတွင်းထိနာခဲ့တဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာတောင်ညိုမြို့သစ်မှာရှိတဲ့နေအိမ်တွေဈေးတန်းတွေပါဝင်ရွာသားရွာနဲ့ကွင်းစန်းရွာတို့မှာရှိတဲ့နေအိမ်တွေကိုလည်းမီးရှို့ဖျက်ဆီးခဲ့ပြီးနေအိမ်30ကျော်မီးလောင်ပြာကျခဲ့ရပါတယ်ရှင်။မန္တလေးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းမိုးကုတ်မြို့မှာရှေ့ပိုင်းနဲ့အနောက်ပိုင်းကိုကူးတန်းသွားလာခဲ့မယ်ဆိုရင်စစ်တပ်ကဂိတ်ကြီးဆိုပြီးကောက်ခံနေရကြောင်းတကြိမ်ကူးတန်းသွားလာရင်ပြည်သူတအုပ်အတွက်ငွေကျပ်2000ခန့်ကုန်ကျနေတယ်လို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။တရုတ်နိုင်ငံရဲ့ဂျာဝင်စုဖက်မှုကြောင့် TNL ရဲ့အကူအညီနဲ့မိုးကုတ်မြို့အတွင်းဝင်ရောက်လာတဲ့အကြမ်းဖက်စစ်တပ်ကမိုးကုတ်မြို့အရှေ့ပိုင်းနဲ့အနောက်ပိုင်းကြားမှာဂိတ်ဖွင့်ပြီးတော့မှတ်ပုံတင်ဆိုင်ကယ်လိုင်စင်တည်ယူလာတဲ့ပစ္စည်းကြောင်းလျှက်စစ်ပစ္စည်းစတာတွေကိုစစ်ဆေးကအကြောင်းမျိုးပြပြီး9000ကျပ်1000ကျပ်တောင်းနေကအသွားပြန်တစ်ချိန်ကိုငွေကျပ်2000ကျပ်ကုန်ကျနေတယ်လို့ဒေသနေပြည်သူတအုပ်ကပြောပါတယ်။မိုးကုတ်မြို့နေပြည်သူတွေကလည်းမြို့တွင်းအခြေအနေကောင်းပြီးဆိုကပြန်လည်ဝင်ရောက်နေထိုင်ကြသူတွေရှိသလိုအရင်ကမိုးကုတ်မှာစစ်တပ်ဂိတ်ကြီးပေးဆောင်ရတာမရှိခဲ့ပေမဲ့လည်းအခုစစ်တပ်ကဝင်ရောက်လာတဲ့ချိန်မှာတော့ဂိတ်ကြီးပေးနေရတာပါ။ပြည်သူလူထုအနေနဲ့ဆင်းရဲဒုက္ခမျိုးစုံကြုံတွေ့နေရပေမဲ့လည်းအကြမ်းဖက်စစ်သားတွေအနေနဲ့ပြည်သူလူထုစီကိုမတရားဆက်ကြေးကောက်ကကြီးပွားချမ်းသာနေပြီးစလော့ဂိမ်းတွေလည်းစော့နေတယ်လို့ဒေသနေပြည်သူတို့ကပြောပါတယ်။မိုးကုတ်မြို့ကိုစစ်တပ်က2025ခုနှစ်နှစ်ကုန်ပိုင်းမှာ TNL လက်ထဲကနေလွှဲပြောင်းရယူခဲ့တာပါရှင်။မကွေးတိုင်းဘက်ကသတင်းကိုကြည့်အောင်ပါ။မကွေးတိုင်းရေစကြိုမြို့နယ်မှာရှိတဲ့တမန်တာပို့ရွာကိုအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်ပြီးနေအိမ်တွေကိုမီးရှို့ကပစ္စည်းတွေကိုခိုးယူသွားတယ်လို့ရေစကြိုတောင်ရှိအင်ဖိုကော်မတီအဖွဲ့ထုတ်ပြန်ချက်နဲ့ဒေသခံပြည်သူတွေရဲ့ပြောဆိုချက်အရသိရပါတယ်။ဖေဖော်ဝါရီလ15ရက်နေ့မနက်ပိုင်းမှာရေစကြိုမြို့ပေါ်ကနေထွက်လာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာရေစကြိုမြို့တောင်ဘက်ကိုစစ်ကြောင်းထိုးထွက်ခွာလာပြီး258တန်ရင်ရဲ့စစ်တပ်ကလက်နက်ကြီးတွေနဲ့ကြေးရွာတွေကိုရန်တမ်းပစ်ခတ်ခဲ့ပါတယ်။အဲ့ဒီစစ်ကြောင်းဟာနေ့လယ်ပိုင်းမှာတမန်တာပို့ရွာတောင်ပိုင်းနဲ့အလယ်ပိုင်းမှာရှိတဲ့နေအိမ်တွေကပြည်သူပိုင်ပစ္စည်းတွေကိုဝင်ရောက်မွှေနှောက်ပြီးသူတို့စိတ်ကြိုက်ခိုးယူသွားပါတယ်။ဒါအပြင်ကြေးရွာထဲမှာရှိတဲ့နေအိမ်တွေကိုလည်းမီးရှို့ဖျက်ဆီးပြီးလက်ရှိချိန်ထိကြေးရွာနေပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကပစ္စည်းမှုအခြေအနေကိုအတည်ပြုနိုင်တာမရှိသေးဘူးလို့ဒေသခံပြည်သူတို့ကပြောပါတယ်။အဲ့ဒီအပြင်ဖေဖော်ဝါရီလ16ရက်နေ့နေ့လယ်2နာရီခွဲနဲ့ညနေ4နာရီခွဲမှာမန္တလေးတိုင်းတောင်သာမြို့နယ်မှာရှိတဲ့ပဲခင်းကျော်ရွာနဲ့မကြီးပင်ရွာအကြားကကျေးရွာတွေကိုလည်းအကြမ်းဖက်စစ်တပ်ကလေရင်နဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူလေးဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။လက်ရှိချိန်မှာတောင်သာမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ကမနေ့ကညနေ9နာရီကျော်ခန့်ကအောင်သာရွာကိုရောက်ရှိနေပြီးကျေးရွာဖုန်ကြီးကျောင်းအတွင်းမှာတပ်ဆွဲထားပါတယ်ရှင်။
ပဲခူးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းကြောက်ကြီးမြို့နယ်မှာစစ်မှုထမ်းတပ်သားတစ်9ဦးတနက်ယူဆောင်လာတာမရှိဘဲအလင်းဝင်ရောက်ခဲ့တယ်လို့ KNU ဘိုးကထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ12ရက်နေ့မှာကြောက်ကြီးမြို့နယ်အတွင်းမှာရှိတဲ့စစ်တပ်ရဲ့ခလာရ439တပ်ရင်းခလာရ998တပ်ရင်းခလာရ60တပ်ရင်းနဲ့ခလာရ351တပ်ရင်းတို့ကစစ်မှုထမ်းတပ်သားတစ်9ဦးဟာတမ3လောက်ခန့်ကရင်မျိုးသားကာကွယ်တပ်ဖွဲ့ KNDO တပ်ရင်း3စီကိုလက်နက်ချလင်းဝင်ရောက်ခဲ့တာပါ။အဲ့ဒီစစ်မှုထမ်းတပ်သားတစ်9ဦးမှာခလာရ439တပ်ရင်းကအသက်23နှစ်အရွယ်ကျော်စီယာအသက်42နှစ်အရွယ်တပ်ပိုင်ဆိုအသက်29နှစ်အရွယ်စောကာပီအသက်23နှစ်အရွယ်မင်းထန်အသက်35နှစ်အရွယ်ခလာရ998တပ်ရင်းကအသက်29နှစ်အရွယ်ကိုမျိုးခလာရ60တပ်ရင်းကအသက်30နှစ်အရွယ်ဝင်းမြထူခလာရ351တပ်ရင်းကအသက်23နှစ်အရွယ်အာကာကျော်ဝင်းနဲ့ခမာရ93တပ်ရင်းကအသက်40နှစ်အရွယ်အောင်မင်းစိုးတို့ဖြစ်ပါတယ်။အဲ့လိုလက်နက်ချလင်းဝင်လာသူတွေကသူတို့ဆန္ဒမပါပဲအတင်းအဓမ္မစစ်မှုထမ်းစေခိုင်းခံရသူတွေဖြစ်ပြီးလက်ရှိချိန်မှာကရင်မျိုးသားစီယုံကကောင်းမွန်စွာထိန်းသိမ်းဆောက်ရှောက်ထားကအကြမ်းဖက်စစ်ကောင်စီတပ်ထဲမှာရှိတဲ့အတင်းအဓမ္မစစ်မှုထမ်းစေခိုင်းခံရသူတွေအနေနဲ့လည်းဒီဇက်ရတော်လှန်ရေးတပ်ဖွဲ့တွေစီကိုအလင်းဝင်ရောက်ကြဖို့ KNU ကတိုက်တွန်းထားပါတယ်။အဲ့ဒီလိုပဲဇန်နဝါရီလ12ရက်နေ့တုန်းကလည်း KNU ဖန်ခရိုင်တမခွန်စီကိုစစ်တပ်ရဲ့ခမာရ948ကအတင်းအဓမ္မစစ်မှုထမ်းစေခိုင်းခံရသူတပ်သားစီသူဟိန်းနဲ့မောင်မောင်စိုးတို့တလန့်တွေယူဆောင်လာတာမရှိဘဲလက်နက်ချအလင်းဝင်ရောက်ခဲ့တယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်ဘက်မှာတော့ရခိုင်ပြည်နယ်အမ်းနဲ့မင်းပြမြို့နယ်နီကိုဗဟိုပြုပြီးငလင်တွေလောက်ခတ်နေပါတယ်။ဒီနေ့ဖေဖော်ဝါရီလ19ရက်နေ့မြန်မာစံတော်ချိန်မနက်9:39မိနစ်အချိန်ခန့်မှာရခိုင်ပြည်မင်းပြမြို့အနီးမြေအောက်အနက်10ကီလိုမီတာခန့်ကိုဗဟိုပြုပြီးရီတာစကေး4.2အဆင့်နဲ့အင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလောက်ခတ်ခဲ့တယ်လို့အမျိုးသားညီညွတ်ရေးဆိုရာလူမှုကယ်ဆယ်ရေးအလုပ်သမားနဲ့လူသားချင်းစာနာထောက်ထားမှုဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်2026ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မနက်9:20မိနစ်အချိန်ခန့်မှာရီတာစကေး4.4အဆင့်နဲ့လောက်ခတ်တယ်လို့မြန်မာစံတော်ချိန်မနက်9:39မိနစ်အချိန်ခန့်မှာရီတာစကေး4.2အဆင့်နဲ့လောက်ခတ်ပြီးမြန်မာစံတော်ချိန်မနက်9:46မိနစ်အချိန်ခန့်မှာတော့ရီတာစကေး3.9အဆင့်နဲ့ငလင်ကျောတစ်ခုတည်းကအင်အားနည်းငယ်ရှိတဲ့မြေငလင်3ကိုရခိုင်ပြည်နယ်အမ်းမြို့အနီးမှာဇက်တိုက်လောက်ခတ်ခဲ့တယ်လို့ဆက်လက်ဖော်ပြထားပါတယ်။စစ်တပ်ရဲ့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့ထုတ်ပြန်ချက်မှာတော့2026ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မြန်မာစံတော်ချိန်9:20မိနစ်46စက္ကန့်အချိန်မှာညောင်ဦးမြင်းကလေးစခန်းကနေအနောက်တောင်ဘက်82မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်စေတုဒ္ဒရာမြို့ရဲ့အနောက်ဘက်မိုင်20ခန့်ကွာမြောက်လက်တီကျူ 20.46 ဒီဂရီအရှေ့လောင်တီကျူ 93.93 ဒီဂရီအနက်16ကီလိုမီတာကိုဗဟိုပြုပြီးအင်အားရီတာစကေး4.3အဆင့်အင်အားနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားတာကိုတိုင်းထွာရရှိပါတယ်လို့ဖော်ပြထားပါတယ်။ဒါအပြင်2026ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မြန်မာစံတော်ချိန်9:39မိနစ်6စက္ကန့်အချိန်မှာညောင်ဦးမြင်းကလေးစခန်းကနေအနောက်တောင်ဘက်85မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်စေတုဒ္ဒရာမြို့ရဲ့အနောက်ဘက်26မိုင်ခန့်အကွာကိုဗဟိုပြုလုပ်ခတ်ခဲ့ပြီးအင်အားရီတာစကေး3.6အဆင့်ရှိတယ်လို့ဖော်ပြထားပါတယ်။2026ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မြန်မာစံတော်ချိန်3:10မိနစ်21စက္ကန့်အချိန်မှာကမ်ဘလူမြင်းကလေးစခန်းကနေအနောက်တောင်ဘက်85မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်မင်းကင်းမြို့ရဲ့အနောက်ဘက်18မိုင်ခန့်ကွာမြောက်လက်တီကျူ 22.86 ဒီဂရီအရှေ့လောင်တီကျူ 94.22 ဒီဂရီအနက်50ကီလိုမီတာကိုဗဟိုပြုပြီးအင်အားရီတာစကေး3.1အဆင့်ရှိတဲ့အင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလောက်ခတ်သွားတာကိုတိုင်းထွာရရှိပါတယ်လို့ဖော်ပြထားပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။နိုင်ဂျီးရီးယားမှာလက်နက်ကိုင်အဖွဲ့တွေတောင်းကျမ်းနေမှုကြောင့်အမေရိကန်စစ်သည်တရားဆေလွတ်လိုက်ပြီးတိုက်ပွဲမှာတိုက်ရိုက်ပါဝင်မှာမဟုတ်ဘဲအကြံပေးဖြစ်တာဆောင်ရွက်မယ်လို့အမေရိကန်ကကြေညာလိုက်ပါတယ်။အာဖရိကတိုက်ကနိုင်ဂျီးရီးယားနိုင်ငံမှာဘိုကိုဟာရမ်နဲ့ IS အဖွဲ့ခွဲတွေရဲ့အန်ဒီယေကတော်တော်လေးဆိုးဆိုးရွားရွားမြင့်တက်လာနေပါတယ်။ဒါကြောင့်အမေရိကန်ဆိုရကနိုင်ဂျီးရီးယားဒေသခံတပ်ဖွဲ့တွေကိုလေ့ကျင့်ပေးဖို့နဲ့အကြံပေးဖို့အတွက်စစ်ဘက်ဆိုင်ရာကျွမ်းကျင်သူအင်အား100ကိုဆေလွတ်လိုက်ပြီးဖြစ်ပါတယ်။နိုင်ဂျီးရီးယားကာကွယ်ရေးဌာနရဲ့ပြောရေးဆိုခွင့်ရှိသူက
ဒီအမေရိကန်စစ်သည်တွေဟာတနင်္လာနေ့မှာနိုင်ငံမြောက်ပိုင်းကဘာချီဒေသကိုရောက်ရှိလာပြီလို့အတည်ပြုထားပါတယ်။သူတို့ရဲ့အဓိကတာဝန်ကတော့အကြမ်းဖက်အဖွဲ့တွေကိုနှိမ်နင်းနိုင်ဖို့အတွက်နည်းပညာပိုင်းဆိုင်ရာပံ့ပိုးမှုနဲ့ထောက်လှမ်းရေးသတင်းချက်လက်တွေမျှဝေတာတွေကိုလှုံ့ဆော်ပေးဖို့ဖြစ်ပါတယ်။အထူးသတိပြုရမှာကတော့ဒီအမေရိကန်စစ်သည်တွေဟာတိုက်ပွဲတွေထဲမှာဓာတ်ရိုက်ဝင်ရောက်တိုက်ခိုက်မှာမဟုတ်ဘဲနိုင်ဂျီးရီးယားစစ်တပ်ရဲ့ကိုယ်ကဲမှုအောက်မှာပဲအကြံပေးဖြစ်ဆောင်ရွက်သွားမှာပါ။နိုင်ဂျီးရီးယားမှာအခြေအနေတွေကတော်တော်လေးကိုစိုးရိမ်စရာဖြစ်နေတာပါ။ပြီးခဲ့တဲ့ပတ်ကနေဆိုင်ငယ်စီလက်နက်ကန်တွေကရွာ၃ရွာကိုဝင်ရောက်စီးနင်းပြီးလူပေါင်း46ယောက်ထက်မနည်းကိုရရက်ဆက်ဆက်တပ်ဖြတ်သွားသလိုလူအများပြားကိုလည်းဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။အရင်ကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကနိုင်ဂျီးရီးယားဆိုရဟာခရီးယန်ဘာသာဝင်တွေအသက်ခံနေရတာကိုမတားဆီးနိုင်ဘူးလို့ဆွဆွဲခဲ့ဘူးပေမဲ့အကဲခတ်သူတွေကတော့အခုလက်ရှိအကြမ်းဖက်ခံနေရသူတွေကဘာသာစုံဖြစ်ပြီးတော့အထူးသဖြင့်မွတ်စလင်ဘာသာဝင်အများစုရှိတယ်။နိုင်ငံမြောက်ပိုင်းမှာအသေးပြောက်အများဆုံးဖြစ်နေတယ်လို့ဆိုကြပါတယ်။အခုဆေလွတ်လိုက်တဲ့ American စစ်သည်တွေဟာဒေသတွင်းက ISWAP လို့ခေါ်တဲ့ IS အဖွဲ့ခွဲတွေ Boko Haram တွေနဲ့အခြားပြန်ပေးဆွဲပြီးရွှေမောင်ခိုလုပ်နေတဲ့လက်နက်ကိုင်အဖွဲ့တွေကိုနှိမ်နင်းရမှာနိုင်ဂျီးရီးယားတပ်ဖွဲ့တွေကိုအင်အားဖြည့်ပေးနိုင်ဖို့မျှော်လင့်ထားကြပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးမှာကတော့အရှေ့အာရှရဲ့ထိပ်သီးနှစ်နိုင်ငံဖြစ်တဲ့ဂျပန်နဲ့တရုတ်တို့ကြားကတင်းမာနေတဲ့တန်တမန်ရေးရာသတင်းပဲဖြစ်ပါတယ်။ဂျပန်နိုင်ငံမှာရှိတဲ့လက်ရစွန်းအင်အားစုတွေဟာစစ်ဝါဒကိုပြန်လည်အသက်သွင်းဖို့ကြိုးစားနေတယ်လို့တရုတ်နိုင်ငံသားဝန်ကြီးဝမ်ယီကဂျာမနီနိုင်ငံမြူနစ်လုံခြုံရေးညီလာခံမှာဆွဆွဲပြောကြားခဲ့ပါတယ်။အဲ့ဒီပြောကြားချက်ပေါ်ဂျပန်အစိုးရကဒါဟာအချက်လက်အမှားတွေဖြစ်ပြီးအခြေမြင့်မရှိဘူးဆိုပြီးတန်တမန်လမ်းကြောင်းကနေတဆင့်ပြင်းပြင်းထန်ထန်ကန့်ကွက်လိုက်ပါတယ်။တရုတ်ဝန်ကြီးဝမ်ယီကဂျပန်ပြည်သူတွေအနေနဲ့စစ်ဝါဒကိုပြန်ဖော်ခြင်းနဲ့လက်ရစွန်းအင်အားစုတွေရဲ့လှည့်စားမှုကိုမခံကြဖို့နဲ့ဂျပန်ကသာဒီလန်ဟောင်းအတိုင်းပြန်ရှောင်မယ်ဆိုရင်ကိုပျက်စီးအောင်လုပ်တာပဲဖြစ်တယ်လို့သတိပေးစကားပြောခဲ့တာပါဂျပန်နိုင်ငံသားရေးဝန်ကြီးဌာနကတော့ဂျပန်ရဲ့ကာကွယ်ရေးကဏ္ဍကိုမြင့်တင်နေတာဟာဒေသတွင်းလုံခြုံရေးခြေအနေတွေပုံမဆိုးရွားလာလို့လှုံ့ဆော်နေရဖြစ်ပြီးဘယ်နိုင်ငံကမှရည်ရွယ်တာမဟုတ်ဘူးလို့ပြန်လည်တုံ့ပြန်ထားပါတယ်ဒါအပြင်နိုင်ငံတကာမှာတချို့နိုင်ငံတွေကသူတို့ရဲ့စစ်အင်အားကိုပွင့်လင်းမြင်သာမှုမရှိဘဲလင်းလင်းမြန်မြန်တိုးချဲ့နေကြပြီးဂျပန်ကတော့အဲ့လိုလုပ်ရမျိုးကိုစန့်ကျင်နေဆိုပြီးတရုတ်နိုင်ငံကိုပြန်လည်ဝေဖန်ခဲ့ပါတယ်။တကယ်တော့ဂျပန်နဲ့တရုတ်ဆက်ဆံရေးဟာပြီးခဲ့တဲ့အောက်တိုဘာလမှာဂျပန်ရဲ့ပထမဆုံးအမျိုးသမီးဝန်ကြီးချုပ်ဖြစ်လာတဲ့ဆနာယေတကာယီချီတက်လာပြီးကတည်းကစတင်တင်းမာခဲ့တာပါ။ဝန်ကြီးချုပ်တကာယီချီဟာတရုတ်ပေါ်တင်းမာတဲ့သဘောထားရှိသူဖြစ်ပြီးထိုင်ဝမ်ကိုတိုက်ခိုက်လာရင်ဂျပန်စစ်တပ်ကဝင်ရောက်ဆွတ်ဖက်မယ်လို့ပြောကြားခဲ့ဘူးသလိုဂျပန်ရဲ့ကာကွယ်ရေးအင်အားကိုလည်းအရှိန်ဟုန်နဲ့မြင့်တင်မယ်လို့ကြေညာထားသူဖြစ်ပါတယ်ရှင်။ဆက်လက်ပြပေးမယ့်သတင်းကတော့အီရန်နိုင်ငံသားဝန်ကြီးအာဘတ်အာရချီယာဖေဖော်ဝါရီလ16ရက်နေ့တနင်္လာနေ့မှာကုလသမဂ္ဂနျူကလ িয়ার စောင့်ကြည့်ရေးအဖွဲ့ IAEA ရဲ့အကြီးအကဲရာဖေဂရော့စီနဲ့ဂျနီဖာမြို့မှာတွေ့ဆုံခဲ့ပါတယ်။ဒါဟာအင်္ဂါနေ့မှာအိုမန်နိုင်ငံရဲ့ဂျာဝင်စစ်ဆက်ပေးမှုနဲ့အမေရိကန်နဲ့ဒုတိယကျော်သွေးဝိုင်းဆွေးနွေးပွဲမစတင်ခင်မှာထူးထူးခြားခြားတွေ့ဆုံလိုက်တာပါအီရန်ဝန်ကြီးကတော့သူတို့စီမှာတရားမျှတတဲ့သဘောတူညီချက်ရဖို့စစ်မှန်တဲ့အကြံဉာဏ်တွေရှိတယ်ဆိုပေမဲ့ချင်းချောင်းမှုတွေအောက်မှာတော့ဒူးထောက်မှာမဟုတ်ဘူးလို့ပြပြသားသားပြောထားပါတယ်ဒီဆွေးနွေးပွဲတွေမစသေးခင်မှာပဲအီရန်ဘက်ကစစ်ရေးပြသမှုတွေလှုပ်လာတာကိုတွေ့ရပါတယ်ကမ္ဘာရင်နဲ့20ရာခိုင်နှုန်းလောက်ဖြတ်တန်းသွားလာနေတဲ့ဟော်မုတ်ရေလက်ကြားနဲ့ပါရှန်ပင်လယ်ကွေးတွေမှာအီရန်ဒေါ်လာရဲ့စောင့်တက်ကစစ်ရေးလေ့ကျင့်မှုတွေစတင်လိုက်ပါတယ်။အထူးသဖြင့်အင်္ဂါနေ့မှာကြီးစံစစ်တွေသုံးပြီးပြစ်ခတ်လေ့ကျင့်မယ်ဆိုတဲ့သတင်းတွေကြောင့်ဒေသတွင်းရေချောင်းသွားလာရေးအတွက်သတိပေးချက်တွေထုတ်ပြန်ထားရပါတယ်။တစ်ဖက်မှာလည်းအမေရိကန်ဘက်ကစစ်ရေးဖိအားတွေလျှော့မပေးတာကိုတွေ့ရပါတယ်။သမ္မတဒေါ်နယ်ထရန့်ကကမ္ဘာအကြီးဆုံးလေယာဉ်သင်္ဘောကြီးဖြစ်တဲ့ USS Gerald R. Ford ကိုအရှေ့အလယ်ပိုင်းဒေသစီကိုဆေလွတ်လိုက်ပြီးစစ်အင်အားဖြည့်တင်းထားပါတယ်။ဒါအပြင်အီရန်မှာအာဏာအပြောင်းလဲဖြစ်တာကအကောင်းဆုံးပဲလို့ထရန့်ကမှတ်ချက်ပေးထားပါတယ်။နျူကလ িয়ার ကိစ္စနဲ့ပတ်သက်လို့ကတော့အီရန်ဒုတိယနိုင်ငံသားရေးဝန်ကြီးကဘောလုံးကအမေရိကန်ဘက်မှရှိနေရကြောင်းသူတို့ဘက်ကရိုးသားမှုရှိရင်သဘောတူညီချက်ရဖို့လမ်းပွင့်သွားမှာပါလို့ဆိုပါတယ်။အီရန်ကသူတို့အပေါ်ပိတ်ဆို့ထားတဲ့ဒဏ်ခတ်မှုတွေကိုလျှော့ပေးဖို့မျှော်လင့်နေတာပါ။ IAEA အကြီးအကဲဂရော့စီကတော့အီရန်မှာ60ရာခိုင်နှုန်းအထိတန့်စင်ထားတဲ့ယူရေနီယံလက်ကျန်တွေဟာနျူကလ িয়ার ပုံး10လုံးလောက်အထိထုတ်လုပ်ဖို့လုံလောက်နေပြီလို့သတိပေးထားပါတယ်။ဒီဆွေးနွေးပွဲမှာအမေရိကန်ကအီရန်ကိုယူရေနီယံတန့်စင်တာလုံးဝမလုပ်ဖို့တောင်းဆိုထားပေမဲ့အီရန်ကတော့ဒါကိုသဘောမတူသေးပါဘူး။အစ္စရေးဝန်ကြီးချုပ်နေတန်ယာဟုကလည်း
အီရန်ရဲ့ဒုံးကျည်စီစဉ်တဲ့လက်ဝဲကန်အဖွဲ့တွေကိုငွေကြေးထောက်ပံ့တာတွေကိုရပ်တန့်အောင်လုပ်ဖို့ထရန့်ကိုတိုက်တွန်းထားပါတယ်။ဂျီနီဗာမှာတော့အင်္ဂါနေ့မှာအီရန်အမေရိကန်ဆွေးနွေးပွဲအပြင်ရုရှားယူကရိန်းငြိမ်းချမ်းရေးအတွက်ဆွေးနွေးပွဲတွေပါပြိုင်တူကျင်းပသွားဖို့ရှိနေပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ရုရှားတိုက်ခံခေါင်းဆောင်အလက်ဆီနာဗာနီကိုဖားတွေကရတဲ့စိတ်နဲ့တပ်ဖြတ်ခဲ့တဲ့ဆိုတဲ့ဥရောပ9နိုင်ငံရဲ့ကြေညာချက်ကိုရုရှားအစိုးရကပယ်ချလိုက်ပါတယ်။ရုရှားတိုက်ခံခေါင်းဆောင်အလက်ဆီနာဗာနီတည်ဆုံခြင်း2 နှစ်ပြည့်တဲ့ချိန်မှာဥရောပရဲ့အဲ့ဒီကြေညာချက်ထွက်ပေါ်လာလည်းဖြစ်ပါတယ်။လွန်ခဲ့တဲ့2 နှစ်2024ခုနှစ်ကအာတိတ်အကျဉ်းစခန်းမှာရုရှားတိုက်ခံခေါင်းဆောင်နာဗာနီတည်ဆုံခဲ့တာနဲ့ပတ်သက်ပြီးပြည်ထောင်ပြင်သစ်၊ဂျာမနီ၊နယ်သာလန်နဲ့ဆွီဒင်နိုင်ငံတို့ကပူးတွဲကြေညာချက်တစ်ခုထုတ်ပြန်လိုက်ပါတယ်။အဲ့ဒီထဲမှာနာဗာနီယာတောင်အမေရိကမိုးသစ်တောတွေမှာရှိတဲ့ဒါဖလောလို့ခေါ်တဲ့အစိတ်ပြင်းဖားရီစီကနေရတယ်။အပိုင်ပါတတင်ဆိုတဲ့စိတ်နဲ့အသက်ခံခဲ့ရတာကိုသူတို့ကယုံကြည်ရလို့ဖော်ပြထားပါတယ်။ရုရှားအစိုးရမှာဒီအစိတ်ကိုအသုံးချဖို့အခွင့်အရေးကအကြောင်းပြချက်ရောရှိနေတယ်လို့လည်းသူတို့ကဆွဆွဲထားပါတယ်။ဒီဆွဆွဲချက်အပေါ်မှာရုရှားသမ္မတနန်းတော်ပြောရေးဆိုခွင့်ရှိသူဒီမီထရီပတ်စကော့ဗ်ကဒီလိုဆွဆွဲချက်တွေကိုသူလုံးဝလက်မခံပဲဒါဘက်လိုက်ပြီးတော့ချင်းမြင့်မရှိတဲ့ဆွဆွဲချက်တွေသာဖြစ်တယ်လို့တင်းနာနေမှာပြင်းပြထန်ထန်တုံ့ပြန်လိုက်ပါတယ်။ဥရောပသိပ္ပံပညာရှင်တွေရဲ့ဆိုရာဒီအပပါတတင်စိတ်ဟာခန္ဓာကိုယ်ထဲရောက်သွားရင်အာယုံကြောအစိတ်တွေလိုပဲအသက်ရှူရခက်ခဲတာတက်တာနဲ့နှလုံးခုန်လုံးနှင်းသွားစေပြီးနောက်ဆုံးမှာတော့သေဆုံးစေနိုင်တယ်လို့ဆိုပါတယ်။ဒါကိုတခွဲကန်းတွေမှာလည်းထုတ်လို့ရနိုင်တယ်လို့သူတို့ကတန်တရားရှိနေတာပါ။နာဗာနီက2020ခုနှစ်ကလည်းနိုဗိုင်ချောလို့ခေါ်တဲ့အာယုံကြောစိတ်နဲ့လှုပ်ကြံခံရမှုကနေအသက်ဘေးကနေလွတ်မြောက်ခဲ့ပူပါတယ်။ရုရှားအကျဉ်းဦးစီးဌာနကတော့နာဗာနီယာလမ်းလျှောက်ထွက်ရင်းနဲ့နေမကောင်းဖြစ်ပြီးသေဆုံးသွားတာလို့ပဲအမြဲတမ်းပြောဆိုခဲ့ပါတယ်။တင်းလာနေမှာတော့မော်စကိုမြို့ကနာဗာနီရဲ့ဂူဗိမာန်စီကိုသူ့ရဲ့ထောက်ခံသူတွေနဲ့နိုင်ငံခြားသံတမန်တချို့တွားရောက်ပြီးဂါရပြုခဲ့ကြပါတယ်။လက်ရှိရုရှားနိုင်ငံမှာတော့နာဗာနီရဲ့အမိကိုပြောဆိုသူတွေဒါမှမဟုတ်သူ့ရဲ့ဖွဲ့စည်းနဲ့ဆက်ဆက်သူတွေကဖမ်းဆီးရေးယူခံနိုင်ရတဲ့အခြေအနေမှာရှိနေပါတယ်ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့ဒီနေ့နေ့လည်ခင်းရရှိထားတဲ့ပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။